Okay TBH Labs နဲ့ကြိုဆိုပါရစေအခုပဲကျွန်တော်တို့ Oppo ရဲ့ Find and 3 series မိတ်ဆက်ပွဲပြီးသွားပြီပေါ့နော် global မိတ်ဆက်တာပေါ့ဆိုတော့ဒီနေ့သူတို့ဖုန်းနှလုံးနဲ့ tablet တစ်လုံးနဲ့မိတ်ဆက်တယ်ဒါပေမဲ့ tablet အကြောင်းကတော့မပြောတော့ဘူးဖုန်းနှလုံးအကြောင်းပြောမယ်ပေါ့နော်ဆိုတော့ဒီနေ့မှာသူတို့က folding phone ရယ်ပြီးတော့ flip phone ရယ်နှစ်မျိုးကိုမိတ်ဆက်သွားတာပေါ့ Find and 3 ရယ် Find and 3 flip ရယ်ဆိုတော့ဘာတွေကွာသွားလဲဆိုတော့အဓိကအဖြစ်သိတာကတော့သူတို့ကဒီ flip မှာရော phone မှာရောနှစ်ခုစလုံးမှာသူက camera system တွေကောင်းလာတယ် Oppo ရဲ့ claim အရကဒီ fold ရော flip ရောနှစ်ခုစလုံးကသူတို့ရဲ့ segment ထဲမှာ camera အကောင်းဆုံးလို့ပြောတယ်ပုံမှန်အားဖြင့်ဒီ folding phone တွေမှာကဒီ camera နဲ့ပတ်သက်လို့ရှိရင်တိတ်ပြီးတော့မကောင်းကြဘူးပေါ့နော်နည်းနည်းလေး compromise ရှိလေရှိတယ်Oppo ကအဲ့ဒါကိုနည်းနည်း compromise ကို short ချဖို့အတွက်စူးစမ်းထားတယ်ပေါ့နော်အဲ့တော့ကိုသူတို့ Hasselblad နဲ့ပေါင်းထားတယ် camera specification တွေကအခုကျွန်တော်ဒီမှာရေးပေးထားတယ်အထူးသဖြင့်သိတာကဘာတွေသိတာမလဲဆိုလို့ရှိရင်ဒီ flip မှာဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင် telephoto camera ပါလိမ့်မရှိဘူးဒီကောင်းမှာကျတော့ camera 3လုံးနဲ့ main ရော ultra wide ရော telephoto ရောပါမယ်ပေါ့ဆိုတော့ဒီ camera quality ဘာညာကတော့ကျွန်တော်တို့ testing area မှာတည်တည်ချာချာစမ်းလို့မရဘူးဆိုတော့review နေတွေပါတယ်ရတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါကိုတခြားလေးပြန်စမ်းပေးမယ်ကျွန်တော်တို့ first look ကြည့်ရတဲ့လောက်မှာတော့တကယ်တော့ပိုကောင်းလာတယ်ဆိုတော့ဒီမှာနည်းနည်းပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့ folding phone အကြောင်းကိုကျွန်တော်အဓိကပြောချင်တယ်ပေါ့နော် Find and 3 ရိုး Find and 3အကြီးပေါ့အဲ့ကောင်ကအရင်နှုန်းကထက်သူကနည်းနည်းလေးပိုရှည်လာတယ်နည်းနည်းလေးပိုရှည်လာပြီးတော့အပြင်ဘက်က cover screen က 6.3 inches အထက်က main display က 7.82 inches ဖြစ်သွားတယ်နှစ်ခုစလုံးက 120Hz ရမယ် screen ကလည်း 2800 nits peak brightness အထိရတယ်စူပြဲနေတာပဲပေါ့နော်ပြီးတော့ဒီကောင်မှာသူ့ရဲ့ crease ကတော်တော်လေးသေးသွားတယ်မရှိသလောက်ပဲမခံစားရမိသလောက်ပဲလောက်ကိုမိုက်တယ်ဒီကောင်က weight ကလည်းတော်တော်ပေါ့တယ်အရင်တုန်းကထက်အများကြီးပိုပေါ့သွားတယ်239အဲ့ဒါဒီ version ပေါ့နော်အနောက်ကအဖြူ version တစ်မျိုးရှိသေးတယ်အဲ့ဒီကောင်ကနည်းနည်းလေးပိုလေးတယ်245 gram ပေါ့နော်အထူးကတော့ပုံမှန်လောက်ပဲအရင်တိတိတသာပြောင်းလဲတာမျိုးမရှိဘူးဒီဘက်မှာ slider ပါမယ်ဆိုတော့ဒီကောင်ကဒီ OnePlus ရဲ့ Open Fold ပေါ့နော်အဲ့ဒီကောင်တွေကတပုံစံနဲ့နှီးပါရှိတယ် specification တွေလည်းအတူတူပဲ battery တွေဘာတွေကတော့ပုံမှန်နဲ့အရင်ကြီးမချနာဘူးဒါပေမဲ့နည်းနည်းတော့competition ထက်ပိုကောင်းတယ်4805 mAh battery ပါတယ်67 watt နဲ့အားသွင်းလို့ရမယ် specification တွေက Snapdragon 8 Gen 2နဲ့ဖြစ်မယ် RAM က 12GB 16GB ဆိုပြီးတော့နှစ်မျိုးရှိမယ်အဲ့ဒါတွေဒီ specification တွေထက်ပိုပြီးတော့စိတ်ဝင်စားစရာကောင်းတာကသူတို့ရဲ့ software enhancement တွေ Oppo ကဒီနှစ်မှာသူတို့ foldable phone တွေရဲ့ software experience ကိုအများကြီးပိုကောင်းအောင်လုပ်ပေးလိုက်တယ်ပေါ့နော်အခုဒီမှာပြထားတဲ့ mode အဲ့ဒါဘယ်ဖုန်းမှာမှမမြင်ဘူးသေးဘူးပေါ့နော်သူတို့ကအဲ့ဒီ mode ကို boundless view လို့ခေါ်တယ်ပုံမှန်အပြင်ကျွန်တော်တို့app တွေကိုနှစ်ချမ်းခွဲပြီးတော့နှစ်ခုစလုံးကိုတေးသေးလေးပဲကြည့်လို့ရမယ်ဆိုတော့ तू က full view ကိုနှစ်ခုသုံးခုတစ်ပြိုင်တည်းကြည့်လို့ရသွားမယ်မဟုတ်ပေါ့နော်ရှင်းပြနေတာထက်စားလို့ရှိရင်ကျွန်တော်အခုဒီမှာလုပ်ပြနေတာလေးကိုတစ်ချက်ကြည့်လိုက်အဲ့ဒါဆိုရှင်းသွားလိမ့်မယ်တော်တော်လေးကိုမိုက်တယ်အဲ့ဒါသုံးပြီးသွားလို့ရှိရင်တခြားဟာမသုံးချင်အောင်လောက်အောင်ဖြစ်သွားလိမ့်မယ်လို့ခံစားမိတယ်ပေါ့နော်တခြား brand တွေလည်းဒါကိုကူးယူလာနိုင်တယ်တို့ဒီ Find and 3 flip မှာဒီ cover screen ကိုအပြည့်မဟုတ်ဘဲနဲ့နော်ဘာဖြစ်လို့ဒီလိုမျိုး vertical လုပ်ထားတာလဲဆိုတာကိုလည်းတို့အရှိကြီးရှင်းပြသွားတယ်ပေါ့နော်ပထမတစ်ချက်ကကျွန်တော်တို့ဓာတ်ပုံတွေရိုက်မယ်ဆိုလို့ရှိရင်preview ကိုဒါအပြည့်မြင်ရမယ်ဒုတိယတစ်ခုကနည်းနည်းပိုသေးကောင်းသေးနိုင်တယ်ဆိုပေမဲ့သူကဖုန်းတစ်လုံးရဲ့ UI နဲ့ aspect ratio ပိုတူတဲ့အတွက် content တွေပိုများများပြပေးနိုင်မယ်ဆိုလိုချင်တာက4000ကြီးဖြစ်နေလေပိုမမြင်ရဘူးဆိုတော့ဘာထူးမှလဲဆိုတဲ့သဘောပဲပေါ့နော်မြန်မာနိုင်ငံကိုဘယ်ဖုန်းတွေရောက်မယ်ဘယ်လောက်နဲ့ရောင်းမယ်ဘယ်ရောင်းနေရမယ်ဘာညာအဲ့ဒီ information တွေကတော့အတိအကျမသိရသေးဘူးအဲ့ဒါအတွက်ကို local launch ကိုတစ်ချက်ပြန်စောင့်ကြည့်လိုက်ပေါ့ဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲဒီ Oppo ရဲ့ဒီ folding phone တွေရဲ့အရွေးကိုဘယ်လိုမြင်လဲအရင်တုန်းက passport ပုံ design ကနေပြီးတော့အခုနည်းနည်းရှည်ပြီးတော့ပိုကြီးသွားတဲ့ approach ကိုဘယ်လိုမြင်လဲဒီ boundless view mode ကိုရောဘယ်လိုသဘောရလဲအောက်က comment ထဲမှာငါစရင်းကြီးခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့